မင်္ဂလာပါတဲ့ကျွန်တော်လက်ရှိ Mans Underwear တွေကိုတဲ့အာ own brand နဲ့ wholesaler ဆိုင်ပစ္စည်းတွေကိုတွင်နေရတဲ့ကျွန်တော် market ကို retail ထိဆင်းလို့ရလားအာ Facebook digital platform ဆိုဘယ်လိုမျိုး selling လုပ်ပြီးသုံးနိုင်လဲဆိုတော့ okay ဆိုတော့ဆင်းလို့ရလားဆိုတော့ဆင်းကျင်တော့ဆင်းလို့ရပါတယ်အာဒါပေမဲ့ဆင်းတဲ့မဆင်းတဲ့အရောတစ်ခုရှိရပါလေဘာလို့ဆင်းတဲ့မဆင်းတဲ့လဲဆိုတော့ကျွန်တော်ပြရမယ်အာပြဿနာကကိုယ့်ရဲ့ retail retailer တွေကိုလက်လီရောင်းသမားတွေရဲ့ market ကိုသွားလုသလိုဖြစ်နေမှာဆိုတာအဲ့လိုဆိုလို့ရှိရင်တော့မဆင်းတဲ့ဘူး maybe ကျွန်တော်တို့အဲ့လိုမျိုးလုံးမဲ့အစားကိုကျွန်တော်ဒါဆိုရင်တော့ကျွန်တော်ပြောတယ်ဒါတော့နောက်ကမှ factor စီ detail စီအများရှိလိမ့်မယ်အဲ့တော့ market လူလူလို့ဖြစ်မှာလားဆိုတဲ့ဟာမျိုးလေးတော့ဦးစားပေးပြီးစဉ်းစားတက်တက်နဲ့လို့အမြင်နဲ့ပြီးရင်ဆောဆောကဟိုအကိုတယောက်ဆောဆောဆောကကျွန်တော်ဖြေတိုက်တဲ့အဲဒီအပေါ်ကအကိုပေါ့ဒီဟာလေးမေးသွားတယ်လို့ပဲကျွန်တော်ကတော့ဟိုကိုကိုတိုင်းလက်လီစရောင်းတော့မယ်ဆိုလို့ရှိရင်ကောဒီလက်ကားသမားတွေကိုလကားလာဝဲသူတွေကိုဘယ်လိုမျိုးအာမခံချက်ပေးနိုင်မှာလဲဆိုတာကိုဦးစားပေးပေးစဉ်းစားစေချင်တယ်။ပြောစနာတော့ဘာမှမပကြည့်နဲ့တော့ပြောလို့မရအောင်။ဒါပေမဲ့ဟိုလေဟိုမျှတွေးစေချင်တယ်။ဒါကဟိုကျွန်တော်တူတူရောက်တဘောပါ။နော်ဆိုတော့ဟို business development ကတော့ကျွန်တော်သိအကျွမ်းကျေမဟုတ်ဘူး။ကျွန်တော်က marketing ဘက်ကပဲလာတာဆိုတော့ဒါပေမဲ့ဟိုကျွန်တော်သာဆိုလို့ရှိရင်တော့ဒီလက်လီကိုနဲ့ချိတ်ဆက်ထားတဲ့လက်လီရောင်းသမားတွေကိုအရင်ဆုံးကိုကြီးဆက်ဆက်ဆက်ကြည့်မှာပါကိုလက်လီဆေးရောင်းမယ်ဆိုလို့ရှိရင်သူတို့ဘယ်လိုခံစားရမလဲသူတို့ဘယ်လိုတွေးမှာလဲဥမာမင်းလက်လီရောင်းနေရငါတို့မရောင်းတော့ဘူးကွာဆိုပြီးတော့ကိုကိုကန်လိုက်မယ်ဆိုလို့ရှိရင်ရောဟိုကိုအနေနဲ့အဆင်ပြေနိုင်မလားပေါ့လေအဲ့လိုမျိုးလေးရောစဉ်းစားဆင်ခြင်ပါတယ်အဲ့တော့ဟိုအဲ့လိုမျိုးလေးစဉ်းစားပါအဲ့လိုမျိုးလေးစဉ်းစားပြီးတော့မှအာရှေ့ဆက်ပြီးတော့သွားမယ်ဆိုလို့ရှိရင်တော့အများကြီးပို့ပြီးတော့အကျိုးရှိမယ်လို့ကျွန်တော်ထင်ပါတယ်